မဲမင်္ဂလာပါရှင် Opera Drama Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဆရာဆွေမင်းတနုဖြူရဲ့ညညာစာတပ်ပေးပါဝင်တော့ကျွန်ုပ်နဲ့ပေထုတ်ဝတ်ဆိုတဲ့ဇာလန်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီနေ့မှာတော့ကျွန်ုပ်တပ်ပေးနဲ့တပည့်ကျော်ဘိုက်ကလေးတို့ဟာအင်းရှိကိုပြမထိုင်ကအဖေသားကောင်ကိုအဖေပုံအဖေနီးပြက်ခတ်ရရင်ကောင်းမလဲလို့စိတ်ကူးစီစဉ်နေခိုင်ချောင်းဝါမကတော့ကမျိုးပြေးဝင်လာကအင်းရှိမှရက်ပြီးအတန်နဲ့ကြည့်ပြအော်ဟစ်နေသူမှအဖေသူနေအလုံးရှုတော့၎င်းကအတိပဲမဟုတ်ပါလားဟုတ်ပါဟုတ်ပါဆရာတော့ခီပါဆရာတော့ခီပါအတိဘာကရမှာရောအဲ့ဟုတ်ပါဘာကရမှာရောကွယ်ဆရာတော့ကျုပ်အင်ကစာအုပ်ကိုကြားဆွဲသွားလို့ဗျဟင်စာအုပ်ဆိုတာလူလားမြမလားတရုတ်လားစာမီးကလေးကလွင်နေပြီဟွန်းလွတ်ထားလိုက်မယ်လွဲစမ်းစာအုပ်ဆိုတာဝါရဲ့ဝက်လေဆရာတော့ရဲ့ဝါရဲ့ဝက်ဟေးမင်းရဲ့အဲ့ဒီဝက်ခမလွဲစမ်းဝါရဲ့ဝက်ဝရဲ့ဝအေးဟုတ်ပါဝါရဲ့ဝက်နာမည်ကစာအုပ်တယ်လားဟုတ်တယ်ဆရာတော့အဲ့ဒီဝက်ရဲ့နာမည်အေးဟုတ်ပါဝါရဲ့ဝက်ညာကကြားဆွဲသွားလို့ကောင်းတယ်ဟင်ဘာကောင်းတာလဲဆရာတော့အေးမကောင်းဘူးဟာအတီးဝက်လာပြီဖြည်းဖြည်းမှနေပါဦးမင်းရဲ့အဲ့ဒီဝက်စာအုပ်ကိုကြားပါလို့လာပြီးဆွဲသွားရရလေချစ်လို့ဝက်ကလွတ်ထားတာဗျအစာကျွေးရတက်တာတယ်သွားကြဂျုံတိုင်းရွာတယူးမှာသွားစားကြအဲ့ဒီကစာအုပ်ဆိုတဲ့ဝက်ကောင်မှခြေကရှည်တော့နေမီသက်ရှာဖို့ရိုးမတော်တွေကိုဝင်ကြည့်အောင်မှတောဆက်မှာအစာရှာလာတဲ့ဟင်းမျိုးကြီးနဲ့တွေ့ပြီးဝါရဝက်ဝရဝဝါရဝက်ဝရဝဝါရဝက်ဟင်းမျိုးကြီးစာဖြစ်ပြီးတော့တေပွဲဝင်ခဲ့ရပါပြီရောလားဆရာတို့ကြည်ပါဆရာတို့ကြည်ပါကျွန်ုပ်တို့လည်းအတီးဝက်ရှိရာရိုးမတောင်ကြီးကိုထွက်ခွာခဲ့ကြပါတော့တယ်တွေ့ပါပြီဟောဟောဟုတ်မှာဝါရဝက်ဟုတ်ပါဝဲရဝဝက်ကနောက်ပေါင်တခြားမရှိတော့ဘူးရှေးလက်လည်းတစ်ဖက်သာကျန်တော့တယ်အတီးကဝက်မောက်သူ့မိမအလားဖက်ဖက်ပင်ငိုနေပါသေးတယ်သွားရှာပေါ့အတီးကိုထားခဲ့ပြီလားဝက်မစာဦးရဲ့အတီးကအားရငိုပြီးတကလာရုတ်တရက်မတက်ထားရလိုက်တယ်ဟင်အတီးပေါက်သွားပြီလားကျွန်တော်တို့လည်းပတ်ဝန်းကျင်ကိုလေ့လာကြည့်ရပတ်ဝန်းကျင်မှာခြေရလက်ရပြက်နေရတိတ်မတွေ့ရဘူးဟင်းမျိုးကြီးကဝက်ကိုအလွဲတကူတက်ပြက်စားခဲ့ပုံရတယ်။အတီးဟာအားရငိုပြီးတကလာရုတ်တရက်မတက်ထားရလိုက်တယ်။ဟင်အတီးခောက်သွားပြီလား။အတီးဟာစိတ်ကိုယတိပြက်ဆုံးဖြတ်ချက်ချလိုက်သလိုခါကြမှာဝက်ခုတ်တော်ဆွဲထုတ်လိုက်တယ်။တမိန်ဘောတော့အဲဟုတ်ပေါင်းတမိန်အတီးတဲ့ဟိဘာမပြောညာမပြောဝက်ခုတ်တာပြက်ဝက်ပေါင်ကိုတအားကုန်လွှဲခုတ်ရင်အရွယ်ဟိအတီးမင်းဘာလို့မလို့လဲ။ဟင်ဝက်ပေါ်မယ်လေးဆရာတော့ဂျန်တဲ့အသားကိုဝါပေါ်ရောက်မှအရင်ကြည့်တော့မှာပေါ့။တော့ကြဝါပြက်ကမွေးပါလဲဆုံးသားလဲဆုံးဖြစ်နေတော့မှာပေါ့အမတရုတ်ကစကက်ပုံတွေပါရည်နဲ့ဟာမင်းဝက်နဲ့ဟင်းမျိုးကြီးကိုထောင်းရမှာဟာမင်းဝက်တောင်လုံးဝမယူရဘူးဟမ်ဘာဖြစ်လို့လဲဆရာတို့ရဂျန်နဲ့အသားလေးရောင်းရရင်ငွေလေးပြန်ပေါ်လာမှာပေါ့လို့မို့ဆိုရင်အစာတွေကျွေးရတာဆုံရှုံနစ်နာမှာပေါ့ကျွေးလိုက်တဲ့အစာအတီးအမေလာပါအောင်ဝက်ကြီးမင်းဝက်ချီရလက်ရပြက်တာနဲ့မင်းပါဟင်းမျိုးကြီးကရိမ့်မိပြီးအနာကမှာမဟုတ်တော့ဘူးအတီးရဲ့အဖားဖြစ်ရတာမှတ်နေလိုက်တာဆွေမျိုးရာဆွေနမည်ပြက်ပြီဟိုလေဆရာတို့ရဲ့ဟင်းမျိုးကြီးစားဖို့တပိတ်တာအတွဲလောက်တွဲပြီးချထားလို့မရဘူးလားဟိုက်နနာဘဝရီချပြီလားငါညကထားခဲ့တုန်းကအကောင်လိုက်ကြီးအတီးကဈေးစစ်နေသေးတယ်ကျွန်ုပ်ကိုတပိတ်တာတွဲပေးပါမယ်လို့လဲဆိုတယ်ကျွန်ုပ်ကလက်မခံဘူးနောက်ဆုံးနာကြာပြန်ကတ်လာတဲ့တကြီးပါစီကဝင်ဟောက်လိုက်မှအတီးလေးရက်တော်တယ်ဟဲ့ကောင်တီဒါဝက်တက်ရုံမှောက်ဘူးနော်တိတ်ဆန်းရိုးမတော်ကမင်းကငါတို့ပါဥတ္တပိစကောင်နားထောင်ရမယ်သူဟာဒီချိန်မှာတော်ပြီးရင်မယ်ဗာလေဘဝေလေးဟက်ပြီးရုတ်တရက်နဲ့ပြရောက်လာတဲ့တွတ်ပြီပါဖေဟာနည်းနည်းလေးမှပါစားပေးလို့မရဘူးဆရာကြောင့်တပည့်နာမည်ပြက်ကိမ့်မယ်စစ်တော့လင်းစင်ထိုးပြီးပြက်မှာလားဗာစီကယိုကျိုးစွာမေးတယ်ကျွန်ုပ်ကမေးစေးမှမရှိတဲ့အမွေးမြင်များကိုရှိနေတဲ့ယောက်လက်နဲ့ပတ်သက်ကခေါင်းကိုမော်ပြီးစဉ်းစားရင်ပြူတယ်။မင်းမိတာမှားပြီထင်တယ်။အတန်ကြာမှကျွန်တော်ကအလွန်ခက်ခဲစွာစဉ်းစားရတော့ဟန်နဲ့ဒီလိုရှိရပါစေ။ဟောရီဟင်းမျိုးကြီးကအလွန်တရာပါနဲ့တဲ့ဟင်းမျိုးကြီးပဲပဲ။မုတ်ဆိုးလာပေတယ်ဆရာလား။ရိုးရိုးလင်းစင်ထိုးပြလို့ရတော့ဟင်းမျိုးကြီးကအေးစေးပဲလှည့်ပြန်သွားမှတိနေလေကတော့ရ။လင်းထိုးမပြလို့ဘလို့ပြမလဲ။ဟော်ဟိုချုံဘိုးတဲကနေပုံးပြီးတော့စောင့်ပါလား။မင်းတို့ညံတထွားတမရဲ့ဝက်ကိုစားပြီးမှခြုံဘုတ်တဲ့အိပ်ပျော်နေတွတ်ပြီးကိုဆက်စားမယ်ခြုံဘုတ်ကဝင်ပြီးကြားကိုဆောင်ရင်မုတ်ဆိုးလဲကြားစာဖြစ်သွားမှာပေါ့ပါစေ
အဲ့ဒါအေးတာပေါ့အေးဟုတ်ပါဒါဖြစ်ဘလို့ဖြစ်မှာတော့အဲ့ဒါလိုရောင်ပြီးထွက်သွားတဲ့ဇကားဟာမူလဆိုင်ရင်ပဲဗျပြင်ပြောတာကလူမှုရေးဟုတ်ပါဟုတ်ပါရှုပ်လာတယ်လူတွေပေထုတ်ပေထုတ်နဲ့ဟင်းမျိုးကြီးဖမ်းမယ်ဟဲပေထုတ်ဟဲပေထုတ်ဘေးထုတ်ပဲကြားဖို့ပါတယ်ဟုတ်ပါပေထုတ်ဘာလဲဟာဒီလိုနဲ့ရွာပြန်ရောက်ကြတယ်ကျွန်ုပ်ကပေထုတ်လုံနေလက်တွေ့ပြတယ်တကြီးပါစီအာနိုးလာမိုးစောတက်မောင်ကိုကြည်နိုင်တဲ့ရွာသားများကဝိုင်းနေကြတယ်ဟေးတီမင်းကိုမြိုင်းသားတက်ပြီးပရာစီဆိုင်ကဝဲခိုင်းလိုက်တဲ့စီးတန်းငါးချက်သားပေါ်တက်ငါးချက်သားပါရဲ့နော်ဓမ္မလေးဆက်တော့ကြောင်ငယ်ဆုံးပြီးရင်ဒီစီးတန်းကိုညညက်ပေါင်းထောင်းစမ်းအာနိုးလာမိုးကငယ်ဆုံးဖြင့်မိမကြီးလိုထောင်းနေပြီးတော့အသင်ရှာထားတဲ့လန်းခင်းကြောင့်လိတ်သေးကြောင့်တလုံးကိုရွှေစည်းပမာဏဖြစ်အောင်စောကြီးကိုတူတလက်နဲ့ထုစေတယ်။မောင်းကြတော့စေရမုံပေါ်တက်မုံနဲ့ကြောက်တုံးငယ်လေးများကိုတီးချစီနေလန်းစီတော့တယ်။အဲ့ဒီစေတဲ့ဟာသူ့ချီပဲဘလောက်ရိုက်ထောင်းတောင်မပေါက်ကွဲဘူးဗျ။အဲပေါ်တက်နဲ့စေတန်းစားတူတာရောမွေပြီးတူနဲ့ထုကြည့်။သို့တော်ကျွန်တော်ကလက်တော်စာစကူတဲမှာတဲလေးကြောက်စိတ်များစေတန်းရောနှုတ်လိုက်ပါတယ်။တရင်စာဖြက်ပိုင်း၅ပုံပုံနဲ့အဲ့ဒီအထုပ်ပေါ်မှာအဝတ်စုံများဖြင့်အထက်ထက်ရပ်ပတ်တယ်။လူကြီးလက်သီးစုပ်ခံပတ်ပြီးတဲ့အခါကျိုးများကိုငါးလုံးတွဲတီလိုက်ပါတော့တယ်။အဲ့နောက်ဖြင်းညင်းစွာဆွဲထုတ်ရတယ်။၎င်းလုံးကအကဲအတွေအလွန်တရာညံ့ညုံးမှုကိုဖြစ်စေရပါတယ်။ဘာကြောင့်လဲဆိုတော့ခက်ပြင်းပြင်းလေးပွတ်တိုင်းမိပါကချက်ချင်းမီးလောင်ပောက်ကွဲတက်တာကြောင့်ဖြစ်တယ်။ပေထုတ်ကိစ္စပြီးပြီ။ပြီးပြီပြို့။ဟော်ရီပေတော့ငါတို့ကိုတီးရုပ်ဝတ်စာဟုတ်သားမှမြုပ်ပြီးတွင်းထားရမှာ။အဲ့ဒီဟာကိုဟင်းမျိုးကြီးကလာစားရင်အသားစားရပေထုတ်ကိုကိုက်မိတဲ့အခါပောက်ကွဲပြီးဟင်းမျိုးကြီးမုတ်ချတည်မှာပဲဟာကောင်းလိုက်တဲ့အကျံဆရာတွေ့ရဒါကြောင့်မြမပြီးတရိုးမှမြန်ရစာတွတ်ပြီးမြန်ရစာတွတ်ပြီးနဲ့ဟိုးကြော်နေတာ哦တွတ်ပြီးမြန်ရစာတွတ်ပြီးပြိုင်ဆက်မပေါ်တွတ်ပြီးရွာသားများကပေထုတ်စားမိလို့မရှိမလားသေးဝဲဝင်နေတဲ့ဟင်းမျိုးကြီးကိုမြင်အောင်ကပျော်ရှာလုံးလို့တချင်းများတန်မြန်အော်ဟစ်ဆိုကြပြီး၅မိနစ်ကြာမြလှဲ့ပတ်ကခုန်နေကြပါတယ်ဟွန်းတော်ရေးကတော့စက်တထေးပဲဝတ်တီရှိရာကိုပြန်သွားကြတယ်။ဝတ်ကရင်တလောင်းလောင်းနဲ့ရှိနေချီရာအတိကသူ့ဝတ်ခုတ်သားဖြစ်ဝတ်တီသားကိုလွှာတယ်။ပေထုတ်များကိုစနစ်တကျထည့်သွင်းတယ်။အသားတွေကိုတိတက်စွာပြန်ဖုံးဖိထားတယ်။ရောင်းစားရင်တော့600ဈေးပဲ။ဟင်းမျိုးကြီးအသားကဝတ်ထက်ပိုရာပေါ့တီရာတကယ်တော့ဆက်တော့ကင်ပြန်ကြစို့ညကြရင်ပေထုတ်ပေါက်ကွဲတန်ကြရင်သာကျွန်တို့ရိုးမတော်တဲ့အပြေးလာပြီးဟင်းမျိုးကြီးကိုတဲကြတာပေါ့ဗျာ။ညမောင်ကဂျုံတိုင်းရွာလေးကိုလွှမ်းခြုံသွားတယ်။လန်ခွေးများရဲ့ဆွဆွငင်ငင်ဥလိုက်တန်ကပြက်တောင်းပြက်တောင်းထွက်ပေါ်လာတယ်။ကျုံတိုင်းကတစားတစားအိမ်မောကျသွားပြီဖြစ်ပါတယ်။ပောက်ခွဲတန်ကြီးကညံ့ရံကိုအကြီးတန်စွာထိုးနှက်ဖောက်ခွဲလိုက်တယ်။ဟာစစ်တော့ထားပြူပေထုတ်ပောက်ခွဲပြီ။ကျွန်တော်လည်းနှလုံးပြုတ်တဲ့ကိုဆွဲကရိုးမတော်ကိုအပြင်းချီတက်သွားပါတယ်။မဲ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 နဲ့ရှေးမှသွားနေသူတွေကကျုံတိုင်းရွာသားတွေအတိကရှေးဆုံးမှနှင်နေမိတော့နဲ့။ဟောငါဝက်စာအုပ်ကိုမြူဆိုးတဲ့ဟင်းမျိုးကြီးတေးပြီးဟဲ့ဒင်းတော့เสียตุ้ยเป้ทุษามีบีขณะไม่ซ้ายแม้ยูมาต้อฉีโหยောက်ตัวเรวัดเตชิยาเนี่ยหาอเยลุลุลาหยองเพกวนๆกวักๆปอนี่บาเรมีตุ้ยยองอ่าวเวตุ้ยยาดากาเฮมิ้วหมอบอตองลงปะละลันกาอ้งนอกถั่วบายกวยฉีเป็ดละเป็ดเพกกาอตองยงเตซ้องนี่จาเรตูมะมาวัดงากองเมฮะวัดเยวาวาเยวัดดาวาเยวัดงากองมาล่ะวัดอุปริยุตติโววาแม่เมเรแม่เมบาบอตูอุปริยุตเนตูนี่ดาโอကျွန်ုပ်ကဝတ်သေးတွေကိုကြည့်ပြီးအတိတ်ပဲပေါက်ကကြက်သေးသေးနေတယ်။ဘိုက်ကလေးကဆရာခန်နေရရင်ပျော်တက်တဲ့တပည့်မိုက်ပါမှာပြုံးစစ်စစ်စောတက်မောင်ကလည်းထုံးနေလက်ကောင်းပဲ။တကြီးပါဆရာကျွန်ုပ်ကိုဒေါသနဲ့ကြည့်တယ်။ကြံရွာသားတချို့ကပေထုံးမိတဲ့တလိုက်ဆက်များထဲမှာဟင်းမျိုးကြီးများပါလို့ပါညာနဘေးရှိချုံပုတ်များကိုဖျဲရှာကြတယ်။နို့ဆက်တော့ပေထုတ်ကကြားမိမှာဆိုကြားမလာခင်အတိဝတ်တွေကအရင်ရောက်လာတာဟုတ်ဗျ။စာအုပ်ပြောင်းလို့ဝတ်မှရှာတွေ့ပြီးတွေ့ပြီးပေထုတ်ဆက်တော့ပြောတော့ဟင်းမျိုးကြီးအခုဆိုရင်ဝါရဲဝက်တွေတေကုန်ပြီဗျအတီးရေဝက်တကောင်ဆုံးတာဆရာတော်အားကိုလိုက်ကမှနောက်ထပ်ဝက်ငါးကောင်ဆုံးရှုံးရပါရောလားပြောဟေးအတီးဒီကဘာမှမင်းလောက်ကန့်ဆုပ်သူရှိပါတော့မလားဩဝက်ငါးကောင်ပဲဆုံးရှာလို့ဝက်ဆယ်ကောင်သာဆိုရင်တေလောက်တယ်စက်တော့ဒီကိစ္စခင်ဗျားဘယ်လိုရှင်းမလဲခင်ဗျားအတီးရေဝက်ဖို့ရောကျုပ်ပြောတဲ့လင်းစင်နဲ့ပြက်ပါဆိုတဲ့ဟာကိုခင်ဗျားကအတက်ဆန်းပြီးပေထုံးနဲ့ပြစ်မလိပါလိမ့်နဲ့ဘာပေထုံးလဲဘာပေထုံးလဲဟိုကောင်တီးကလည်းဝက်တွေကိုအကျွေးရတက်တာပြီးရောဆိုပြီးပေါက်ပန်းစေးလွတ်ထားတာတီးရတော့နေသေးတယ်။ရောင်နေကယူမပေါ်ကြားရောက်လာပါပြီ။မကြခင်လင်းအာယုံပြုတ်ချီတော့မယ်။မိုးလင်းတော့မယ်ဆက်တော့ပေထုတ်စားမိတဲ့ဝက်များကအတုံးယုံကြဆုံးလျက်
အင်းမျိုးကြီးကပျောက်ချက်သာကောင်းနေတယ်။ကျွန်တော်မြန်ရစာတွတ်ပြရလဲအကျိုးပေးမတန်လာတဲ့ကံတရားကိုရုံးမယ်ဖွယ်ရင်ဒီနေ့ကံမကောင်းပါလားအတီးရဲ့။ကျွန်တော်နဲ့ငယ်စဉ်ကပညာမရှာခဲ့မှုမိုးသားတိမ်လိပ်များကအနောက်ဘက်စီမှတရိပ်ရိပ်ဖြင့်လင်းမြန်စွာတက်လာပါတယ်။မိုးနှံတဲ့နဲ့မိုးကြိုလေးကရှေ့တော်ပြေးတိုက်ခတ်လာပြီးမရှိမနှောင်းမှာပဲဒုတ်ထိုးအိုးပေါက်မိုးရေများတရဟောကြလာတယ်။မိုးကအညှို့ကြည့်လိုက်ပြီးကျွန်တော်နဲ့တပည့်ကျော်ဘိုက်ကလေးတို့ဟာမိုးလွရာကိုကြပြကြပြပြင်းဝင်ခုံလုံးရပါတယ်။တမုတ်တရားဝမ်းတက်ထွာတက်တဲ့ပညာဖြင့်အတတ်မွေးမှုပြုရတော့လေရကုလိုအချိန်မျိုးမှာမိမိဘဝရဲ့အကျိုးပေးကိုမကြခဏဝမ်းနေမိရသေးတယ်။မြို့ပြနဲ့အလံဝေးလာတဲ့ကြေးရွာကလေးမှာမွေးဖွားခဲ့ရတဲ့အပြင်ငယ်စဉ်ကကအတတ်ပညာကိုသူများနည်းတူမကြိုးစားခဲ့ရခြင်းရဲ့အပြစ်ဒဏ်ကိုရခုခံစားနေရခြင်းပဲ။တွပီကြောင်းမတက်ဘူးလား။ကြောင်းတက်တာဘာစားရမလဲ။ငားများသွားတာမှငားစားရအောင်မယ်။တငယ်ချင်းများစားရေးစားဖက်နေချိန်ဝယ်မိမိမှာတော့စိတ်အလိုကိုလိုက်ပြီးငါပြင်းငါများလုံနေခဲ့ခြင်းပဲအဲ့အတွက်တန်ရာတန်ဖိုးကိုယခုဘဝတက်တန်တလျှောက်လုံးယခုလိုပင်ပေမန်းကြီးစွာရုံးကန်ရတော့မည်မှာမလွယ်ပင်စာပေမတက်မြောက်ခြင်းရဲ့အကျိုးဆက်ကဘ ഹു တုတခေါင်းပါခြင်းပဲနိုင်ငံသားမှာဂျိုဒုတွေတီထွင်နေပြီတဲ့အပင်ပန်းခံလိုက်တာကွာဒီမှာဂျိုစစ်တွေပေါ်လုံလို့ဘ ഹു တုတခေါင်းပါတာနဲ့အမျှလူမှုရေးစီးပွားရေးကျန်းမာရေးအစားစာရရမှာသူများနောက်တခေါ်လောက်အဝေးမှာနောက်ကျကြရင်ခဲ့ပါတယ်တော်သေးရဲ့ငါထက်ဆိုတဲ့ဘိုက်ကလေးရှိနေလို့တခါတော့ငါမျိုးမှာကိုပေတာတို့သားဖာရွာကိုအလဲလာကြတယ်ကျွန်တော်အိမ်မှာတိတ်ခိုကြတယ်ကလေးနှစ်ကောင်မှမြောက်ရှုံးအောင်ဆော့ပါပြီနောက်နေ့မနေ့အိယာထားကြတော့ကလေးတွေကအစာသွားတိုက်ဆေးဖြစ်သွားတိုက်ကြတယ်အဲ့ဒီသွားတိုက်ဆေးကိုဘာမှမသိသူကဘိုက်ကလေးလူဖြစ်လာကလေးကစားသူမဟုတ်မိသွေးဖြစ်စက္ကန်းသွားခဲ့ရတဲ့ဘိုက်ကလေးမှာသူများနည်းတူစမ်းသက်လို့စိတ်များတပွားပွားပေါ်လာရပါတယ်တအားညှက်လိုက်ရမယ်လူအလက်မှာကိုဗီတာရဲ့လက်ဆွဲအိတ်ထဲမှာစေးရောင်ကိုထုတ်ပြီးဖဲမညှက်ထွက်လာတာတွေကိုသဘောတံပေါ်တင်ပြီးအာရပါရတိုက်တော်တယ်။တိတ်မကြသောချိန်မှာပူရှိန်ရှိန်လေးပါဇက်ကိုတန်ကြာရက်ခတ်ပေးပြီးမှအကြောင်းဆောင်သိရချေရ။ဟိုနှကောင်အရန်ဆော့လို့ထိခိုက်မိရင်လိမ့်မှုယူလာတဲ့တေဇောပန်းမှုကိုသွားတိုက်စင်းနဲ့မှားတိုက်မိတာကိုထူးဆန်းမှာပဲ။ဖင်ကညှစ်ပြီးရှေ့ကထွက်တာချင်းတူပေမဲ့ဈေးချင်းမတူတာမသိရှာလေတဲ့ဘိုက်ကလေးရဲ့ဗဟုသုတရှားပါမှုကတနာစရာပင်လူအများရဲ့အပြစ်ကိုသာမြင်နေကျွန်တော်ကိုယ်တိုင်ဘ ഹു တုတခေါင်းပါမှုအလင်းသိမ့်လို့မကွယ်မဝက်တင်ပြအောင်မယ်တမျက်နှစ်ကတကြီးပါစီရဲ့မြေမြို့မှာအပြူမနှစ်ယောက်ရွာကိုအလဲရောက်စင်ကလည်းတကြီးပါစီရဲ့မြေနှစ်ယောက်ရွာကိုအလဲရောက်နေရတော့တက္ကသိုလ်ကျောင်းသူများပြေးပြီးပြန်တက်ဆင်တက်တာမို့ရွာကလာသားများဖို့နှစ်သမီးများလိုပဲသူတို့တက္ကသိုလ်ဆိုတာအကြီးကြီးกว่าတို့ရွာထိတ်ကဖျားပွေထက်လူစီးတဲ့ပုတ်နေတဲ့တပင်ကြီးလည်းရှိတဲ့ဂျက်ဆင်ဆိုလာပါဆိုလာအဲ့ဒါလည်းရှိတဲ့ဗျာဂျက်မွေပဲကြားဘူးပါတယ်တကြီးပြီးနေပြီလူများကြီးဆိုတော့တကြီးမင်းမတွေမှာရီးစားတွေလည်းအများကြီးရှိမှာပေါ့နော်ထိုမေးခွန်းမျိုးကိုတကြီးအရန်စိတ်ဆိုတယ်အနာပေါ်ထုတ်ကြတယ်လို့ဆက်ဆက်ခါနာတယ်ငါမီးတွေကပညာလူလာတာကွာရီးစားမပြောနဲ့ရှင်ဖိုးရောင်တန်းပူးတဲ့ဟာတွေမဟုတ်ဘူးတကြီးဒေါသထွက်တော့ကာလာသားများငြိမ်းချသွားပြီးအရှိုးရှိုးထပြန်ကြတယ်ရှင်ဖိုးတန်းရအောင်သူ့မင်းမတွေကအညီမမဟုတ်တာဟုတ်ပါစရတော့အပြိုးတဲ့မြုံလင်းချက်ရှိသေးတယ်တနေ့မှာတော့တကြီးပါစီမြေမနှစ်ယောက်စကားထိုင်ပြောနေကြတဲ့တပည့်အနီးကိုလမ်းလျှောက်ရင်ကျွန်ုပ်နဲ့ဘိုက်ကလေးတို့ရောက်ရှိသွားခဲ့ကြတယ်ကျွန်ုပ်တို့အဆက်တွဲအကျိုးနဲ့ဖြစ်စေမယ့်အကြောင်းဖြစ်ပေါ်လာမှာကိုထိုစဉ်ကကျွန်ုပ်မတွေ့မိခဲ့ဘူးသူတို့ပြောတဲ့စကားတစ်ပိုင်းတစ်စောင်ကျွန်ုပ်တို့ဆရာတပည့်ကြားလို့နားဆွေးမိတဲ့အခါငါတော့ညာဘက်ဆိုရင်ကိုနာတင်ရှိမှာပဲအိတ်လို့ရတယ်သူမရှိရညာဆိုအိတ်လို့မပြောဘူးအခုလဲဒီရွာကိုအလဲလာတာကိုယ်ဓာနဲ့ပါမလားလို့ညဆိုရင်အဲ့လိုမပြောဘူးအမငါလည်းတူတူပါပဲနော်နင်ကကိုယ်ဓာနဲ့အစင်ပြေနေတယ်လို့ငါကအနှက်ချက်စင်းနဲ့အစင်ချောနေရပါသူနဲ့တွေ့လို့သာခုလိုပျော့ပျော့ရွှွှွှွှနေလို့ရတာဘိုက်ကလေးမင်းကြားတယ်မဟုတ်လားဒီလိုတကြီးပါစီမြေးမများရေးစားထားတာကိုကျွန်တော်သိရပြီဘိုက်ကလေးကိုအသာလက်တို့ရင်ရွာကိုပြန်ခဲ့ပါတော့တယ်အကြီးမကကိုယ်ဓာနဲ့ဆိုတဲ့သူနဲ့ရေးစားဖြစ်နေတယ်အငယ်မကအနှက်ချက်စင်းဆိုတဲ့သူနဲ့ရေးစားဖြစ်နေတယ်ဘိုက်ကလေးနမေရီကိုမှန်နေတော့တိချာမှတ်မိုက်ကယ်ဂျက်ဆင်ဆိုတာပဲကြားဖို့တယ်အနာဂျက်ဆင်ဆိုတာမိုက်ကယ်ဂျက်ဆင်ရဲ့ညီဖြစ်မှာပေါ့ကွာမင်းကလည်းဘ ഹു တုတခေါင်းပါလိုက်တာထားပါတော့ဘ ഹു တုတဟင်းလင်းအိုးကြီးရဲ့ကျွန်တော်မျက်စိထဲဝဲတကြီးပါစီရဲ့မျက်နှာကြီးကိုမြင်အောင်မိလာတယ်ငါမီးတွေကရင်ဖိုးတောင်တန်းတာမဟုတ်ဘူးကွာအခုသူ့မင်းမတွေကရေးစားထားရုံမကညာဘက်ဆိုရင်ရေးစားများနေပဲအတူတူနေကြတာကိုတကြီးမသိဘူးတနာစရာကောင်းပါပဲတကြီးရဲ့တမန်နှစ်ကကျွန်တော်ဒေါ်ပူတိန်ရဲ့ဖရဲသီးမြောက်ကင်းဆောင်ပေးနေစဉ်မာရင်ပြက်ခတ်ခဲ့မိတဲ့သူ့တော်ဝတ်ကြီးအတွက်
ชาวจีนยังเสียดดังเกเรตจีโอจะโน้มยิ่งกันในมีรากาจาบีบรรลุลักษณะเชี่ยมเลวจะโน้มจากขนาดด้วยตัวมีบุเรชักครู่เราตจีบาสิโกชักคุยยันลันซาปอลาเชบีนี่อาจารย์ไรเลยที่จะข่าวเราชักคุยบูดาเปลี่ยนไปรอตจีเอเป็นอะไรผิดอะไรตจีกับบรรลุเป็นยันในจอเต็นเต็นในเฮาตีพิเศษอันนี้เสียยังเงาล้านสุดตลอดยันในเกี่ยวเตยส่วนตจีเอมาจ้ากาลาตารีอาจารย์มาเสียจ้างชากายาวลาสมัย แต่จีก็บูชอบบูขันอะไรชูนี่วิมันด้วยอาจารย์ลูกเวลาเราเปล่าเฮ้นี่เลยการเห็นตะเข้าลาตอนไรเอาสาวที่นี่ลาลาเสกเขาเฉยวิคุยเรื่องการมูลอะไรชัวร์การลาตามยากับบุษกาตาสกาเปียวในจ่าไปไหมยันลงยากับมิ้งคลีมยาแถมมาควาจ้าวแต่จีบาสิมยันในท่ากูเต้นท่าตัวเลยยันเอาเพื่อนเจ้าตัวโตจีเนี่ยอายาในเรื่องด้วยลูกสองเด็กสองยาวในวิพีลูกจะโน้กแข่งกันนาซาเตียนเฉียงจ้ายาวิพีบาร์เลยจะโน้สองพี่จะกูปั้นปั้นช้าไม่บาร์เลย ด้วยใจตีอาบอกแต่จีบาสิปัญหาท่าเช่นเนี่ยจะอย่าช่างสู้เท่เนี่ยแต่จีมีมารีฮะชอบเล่นชอบลาเล่ล่ะปีรอแต่จีพี่เอาตัวยิ่งจะไม่ใช่ผู้สุราเราลงความเพียรไหนมาเอาจะตั้งนารอช้าไปป้ากว่าลาเบียนบีลาดีกว่าดีสกัดที่มาเยอะสันแม่แม่ตัดเรียนเพียงมือหนึ่งไม่อยู่จะยาสวยลายยามละโอ้โน้โน้แต่จีบาสิสนามมันสว่างเนี่ยจะเอาเปลือยเทมันแม่แม่ตัดเรียนมาปะแม่แม่ตัดเรียนหน่อยปะแต่จีมีมาเนี่ยสโลมาชีจ้ากูจะชีจ้าบาร์เร
ကျွန်တော်ကိုနားမလည်တယ်လို့ကြည်နေတယ်။ကျွန်တော်ဟာတိုက်ပွဲတရာအောင်ခဲ့တဲ့စစ်သူကြီးပုံစံဖြင့်ရှင်းကောက်ကရှက်မိတယ်။တပိကွာ။တကြီးအကလစားချေရလို့ကျွန်တော်စိတ်ထဲမှာများစွာကြည်နေမိတယ်။ကာလာသားတွေကလည်းကျွန်တော်ကိုတလေတကြီးကိုတဖုံ အပြူမမများစီတလေအံအောင်ကြီးစွာဖြစ်ကြည့်ရှုနေပါရယ်သူတို့မှရေးစားရှည်ရယ်တကြီးမယုံရင်ဒီထက်ပိုပြီးတိကျအောင်ကျွန်တော်ပြောပြလိုက်အောင်မယ်ကျွန်တော်ဘက်မှရင်းရင်တိကျစွာပြောဆိုမှုကြောင့်တကြီးပါစီမှာလွန်စွာမှဇဝေးစွာဖြစ်လာပြီးခေါင်းကဆိုင်ကြသွားတယ်တိုက်ပွဲကတစ်ဖက်သက်ဒါပေမဲ့တကြီးကသူ့ဝကြီးအတွက်ရောကြီးတောင်းစင်ကမျက်နှာကိုပြင်မြင်အောင်မိတာနဲ့တနာစိတ်တွေပြောက်ကုန်တယ်အပြူမနှစ်
ွင်ဖုံးထားသမျှပေါ်ပေးသားမှတ်သူစင်ကအပြူမလေးနှစ်ယောက်ကိုတနာလှတော့လေတကြီးအားကလစားချီလိုတဲ့ကျွန်ုပ်ရဲ့စိတ်အားထက်သန်မှုကိုမကျော်လွန်နိုင်ခဲ့ပါဘူးနေ့လယ်ကကျွန်ုပ်နဲ့ကျွန်ုပ်တပည့်ပိုက်ကလေးအပြင်းပြင်းလန်းလျှောက်ထွက်လာကြရင်ရွာဆက်ရေကန်ထိတ်ကထိမင်းကြီးအောက်မှာအပြူမနှစ်ယောက်တို့အချစ်ရေးတွေတိုင်မဲနေကြကကျွန်ုပ်တို့နားနဲ့ဆက်ဆက်ကြားခဲ့ရတယ်ဟုတ်ရဲ့လားပိုက်ကလေးဟုတ်ပါငါเจ้าများတိုင်မဲနေကြရလားကလာသားတွေကလည်းစိတ်ဝင်စားစွာဖြင့်ငြိမ့်နေကြတယ်။တချို့လည်းရှေ့ဆက်ကြလိုပြီးဖြစ်တော့မယူးမယွဖြစ်ကလေတဆက်ဆန်နားတဆန်ဆွနဲ့ဖြစ်နေကြတယ်။တကြီးကတော့မလုံမရှက်ကြောက်ရွံ့ကြီးတယုတ်လိုတောက်ခံနေတယ်။အပြူမနှစ်ယောက်ကအန်တကြိတ်ကြိတ်နဲ့မဟုတ်ရင်တော့လာကတော့ရဲ့။ဆက်ပြီးတင်ပြရရင်နမတ်တဲ့ကြီးမဆိုရင်ညဘက်မှာရေးစားရှိမှအိတ်လို့ရတဲ့ဟဲဖရားရေအခုဒီရွာလာတာသူရေးစားပါမလားလို့မနေတတ်မထိုင်တတ်ဖြစ်နေရှာတဲ့။သူရေးစားနာမည်ကတော့ကိုဒါနင်းလို့ခေါ်တဲ့အချစ်ရဲ့ဟွာအုံယုံမှာရိုးမြေကြပေါင်းမယ်စီလို့ပါဟုတ်ရဲ့လားဘိုက်ကလေးရေဟုတ်ပါဟုတ်ပါကိုဒါနင်းဆိုတော့တရုတ်လူမျိုးပေါ့နမတ်နဲ့အငယ်မကလည်းအနာကျဆင်းနဲ့အစီပြေစားပြုနေပြီဆိုတာဟုတ်ရဲ့လားဘိုက်ကလေးဟုတ်ပါဟုတ်ပါအနာကျဆင်းဆိုတာမိုက်ကယ်ကျဆင်းရဲ့ညီတော်ချင်းတော်နိုင်ပါတယ်ပြင်းထန်သောအဟုန်ဖြင့်အပြူမနှစ်ယောက်မတက်ရက်လိုက်ကြတယ်ကျွန်ုပ်ပင်လန့်ဖြန့်သွားရတယ်အနာပေါ်ထုတ်ကြလို့ဆက်ဆက်ခါကြပြီရှင်စော်ကားလာချီလားအရာတွေကလူတွေမဟုတ်ဘူးရှင်ဆေးပြရှင်အင်္ဂလိပ်ဆေးပြတွေကျမကခေါင်းကိုက်တက်လို့ကိုရာနေဆေးပြမှညာဘက်မတောက်ရရင်အိတ်မပြော်ဘူးလို့ပြောတာရှင်။သူကစားကြည့်ရင်စကြောတက်လွန်လို့အနာကျဆင်းဆေးပြတောက်တာအဆင်ပြေတဲ့အကြောင်းပြောနေတာလူမန်းမသိဆေးမန်းမသိအရင်ပြောရတာလား။ကျက်တီတုံးဖန်ကတုံးရဲ့ဒီတခါတော့ကျက်တီတည်သွားသူကကျွန်ုပ်နဲ့တပည့်ကျော်ပိုက်ကလေး။သို့တော်ကြကြတော့ကျက်တီတည်ခွင့်မရလိုက်ဘူး။တကြီးဒေါသကတားမရတဲ့အတွက်ကြောင့်ပဲ။မင်းလာကွာငါမီးတွေကိုလူပုံလဲမှာရှက်ခွဲတဲ့ကောင်စာမတက်ပေမတက်ဘဟုတုတတပြားပေါ်တော့မရှိရတော့ပြီဟေးဘာစီတယ်ကွာတစီတည်းရှိရဲ့နှစ်စီရှိနှစ်ချက်ခွဲနဲ့ရောင်းစားပြင်မယ်ဘေးမှာလူများဝိုင်းဆွဲကြလို့သာတက်တာခဲ့ရတယ်အရက်ကောင်းလို့အကြောင်းလှခဲ့ရတယ်တကြီးဘာစီရဲ့နှလုံးပြူရှာမှာတည်တည်လေးလွတ်မြောက်ခဲ့ရပြီတကြီးကိုတည်ရပြတ်မှုပြစ်ဒဏ်နဲ့သာတညတာထိတ်တုံးခတ်ခံလိုက်ရပါတယ်ဒီနေ့ကံမကောင်းပါလားအော်ဘဟုတုတနောက်တနေ့မနက်မှာတကြီးပါစီကလူပုံလယ်မှာကျွန်ုပ်တို့ဆုံးမပြီးပြန်လွတ်လိုက်ပါတယ်ကျွန်ုပ်တို့စိတ်ထဲမှာကတကြီးဟာ
ဆုံးမတာထက်အသားယူတယ်လို့သာထင်ခဲ့ရတော့နင်းနေအောင်ပေါ်တကြီးရလို့စိတ်သေးဝဲထမန်ကျောင်းဝါခဲ့ပြန်မာတော့တယ်ကဘာသားကြီးမဲတွတ်ပြရတော့ပကြည့်ရေးချမကြည့်ပါစီရဲ့ဥတ်တွတ်ပြရလဲဘဟုသူတာရှောင်ကျူးစားပြဟုတ်လားအမဲကြီးလိုက်မနေနဲ့တော့ကြပါစီရရောင်းစားသွားအောင်မဲ၎င်းကစင်ငန်းတော်တို့တော်တာဖြစ်ခဲ့ကြောင်းနောက်ခါကျွန်တော်ပြန်တွေ့မိခဲ့ပါတော့တယ်ခင်ရခက်လေးစွာကျုံတိုင်းသားတို့
jenau dua bah mian gua lu le. Ke mian je aku awen ane tu nih dua ra. Hoba, o ku le siu ma bo siat jaya. Dini asal mian siu pun na gu sembi, bahu tu dah sami jame. Tapi bah siu sembi an na yupi jame. Arika jama jenau gu pian keram ni neno pasi. Jua jili gua. Tuni masal jenau dua le, sha dua gu bu le. Mian de mian jili, jah de mian na sone bahu tu dah sami le. Mian long ni bu piu lebi. บาบูตุดาจ่าเลยรอมันเตียวแต่ข้าต้องเงินเสียงเต็มมาทออาเจเน่มันไม่ดูรอยยันพี่จ่าบีอันนี้น่ะโดมยาเซสุนิจ่าเลยใจถ้าเซย์จ่ายตัวเป้ามานาโจเซมยาเสจ่ายเลยตุรุเน่โดเรสุยมิวริเลยยาเสียวไม่ใช่หรอวะล่ะฉันเอาเน่ไปคลีกับบาบูตุดาชามีเน่ตุมยาพี่จ่อแต่กางนุ่ยเซสุริโกเชปีกางสามมาตานี่เลยเฮอาเจมาเอ็นนิมยาขวัญเนี่ยอุลังอาบ้าจ้าบูเดียววัวร่าติดจุ่ยไม่หาไปคลีกับ ว่าร้านที่จะจุดีบ้าล่ะเสียตัวยังไม่พิวน้าเจ้าสิบีเชนุยคงและตัวต้องเนี่ยเสียตัวเย่ฉันรู้ด้วยนะอุมาอะไรรู้มาหลายน้าทางหลายลูกนี่จ้าย่าจ้ารอทว่าเจตรีพิวมีตัวร้าฮิกระดูกเนี่ยไปบุไปยันน้าทางนี่จ้าเลยบุหุดูดากาจันรู้บ้านเล่ลาวิพิวเสียตัวยี่พีพีเนี่ยมาฮะทว่าเจย์อะไรเนี่ยโดมยาเชนน้าทางนี่ไม่รู้คงพนันเนี่ยไล่ขยันเจ้ามาตีมีน้ากูเป่าลู่สุขยาเลยเอามาเย่ดอ มาเจ้าเวมนาตาเรอเชื่อมชีตัวน้าทางยาเรลูเป็นมันเล่นเช่นเดียกันเสียตัวเย่พอหูตัวอัลลูงาบอมามาเมย์ไปคลิกเอาเวมพาร์ทีเดย์ถ้าเป็นแม่อพามาชาเจียไปคลิกเขมยาที่พอหูตัวเอาเพื่อมาต้องช้ามาเลยเกะฮะที่ลูเน่เดนิโดฮะกาจันโดโจนายหัวมิวตาต้องอุเลียลาจาเรชาดาวไม่มากูว่าเสียงเอ็มมาเตะกูจาวารีมิวตาเมียวุ่นเซนท่าจาระกะอาจารย์จะเสียงยาพิจิยามีสิ่งน่าหลาเร พี่ตัวสกามยามาเลยจันโอดูน้ำมาเลยเดสกามยาบีแล้วก็งาจันโอดูด้วยก็เก่าไหมที่ว่ามามาที่ลีรีตีลาราเวเนาะไปเกลียวกัวว่าใส่แทนเลยเดมิวตามยาเน่ไม่เผยเสบีมิวตาหรือพี่ตัวสกาเรอเลยมาตาบีอะไรเปลวเลยมีมียาอยู่เก็บมาจ่ายยาเลยที่รู้เนี่ยไปเกลียวมากัวว่าใส่แทนอารมณ์เส้นเดลูมันเอตัวไปตัวพี่ตัวมียาหน้าเท้าไม่มียังการยันในสาวมาเปียเน่ที่นี่สกาโลอดีตด้วยทายาเร่เองหัวเป็นอะไรไปเกลียวพูดตัวอัตโตยาเอล่ะ ใช่เลยพี่มิวตาเรตต้องในสกาจะดูอยู่กับสกาเรเนี่ยซีเน่จิลูกว่านี่ยาวเลยพี่เฮ้ยไปรู้กว่าลูเลยอุบมาพี่มวยลูเรศุยมันนี่พี่เดลูต้องเนี่ยพี่มวยตัวชามเมศุยน้องมันนี่ตัวแค่องเมศุตุกุพี่ไอ้ทุสันลาจิละมันแค่เลี้ยวเลยโอ้สาพี่ลูกคอเลยพี่ชาวจ้าเลี้ยวเลยที่ลูสูเลยทุสันมาไม่ไปเคลียร์แต่เมื่อซาลาจาร์ว่าไปเลยพี่ไอ้ว่าจ๊อ พามหูด่าเราเลยอยู่ๆมาเปลี่ยนไปเนี่ยอากาศแปลกเลยลูกเปลี่ยนเลยพาอากาศแปลกเลยอันเสียไปกว่าไปเกลี่ยไม่ติดต่อดูได้แล้วเว้ยมิวตาหัวอะไรอะโดดแต่หนีไปเว้ยแต่เมื่อตาทากว่าใส่ชาเสียตัวเองแม่ไม่ยามเองฉันเอาไปหูดูได้ปีว่าใช่มาแต่จีบ้าเสียวลูกบอลเลยมาสกายยามาเช่นพี่ยามเองแม่มามีที่มาว่าจะไปไหนเด้เฮ้ยตีนะสกายกางกางเปลี่ยนไปเลยว่าจะสุดละที่รู้เนี่ยไปเกลี่ยมิวตามยามาเปลี่ยนไม่จริง ก็ว่าสิเองกูนี่เส้นตัวกาอยู่สกามยากูไม่ตานายอยู่เลยเองเปียยาวเห็นลีเจนเจนเปียเชยมีกองลงเคเรมามามีคิดมันมีรับบุได้ก็พี่นี่วิแต่จีมาลูซูยังมองทุ่งดังหัวใจเจียฉันเอาตัวเล็กกว่าเวนเจวิลูดุยกาอายาวันตาสอนในปีลาเกจาร์ลูซูเน่กาแต่จีกาโมเรนคาโมช่างใจจะเช่ามาตาดมันกูการแก้สับผิวเปลี่ยนโซอับบุคอยู่เจนเปียไป ฉันเอาตัวกาละกองสกาเปลี่ยนลิ้นลูบองเลมาตาจีบ้าเสียวบุตรตาเปลี่ยนใจยังใส่ซ้อนนี่เลยไปเคลียไม่ว่าอะไรแม่ไม่ไหวหนอเด็กเบจีอดีตจะทำอะไรเสียต่อตาจีบ้าเสียมีมามีตุนเฮียกาเลยอดีตทายนี่รักกูมียากาเชยเจ้ายามแม่ตาจีบ้าเสียบ่หูตัวกองบ้าหมดด้วยบีฉันเอาตัวอุ้มอยู่ลาบารีอ๋อเสียตัวเดียวเถอะพาริตาบ่จานี่อ่ะรู้ไปยังไม่เบาเกจจังมาจะน่าทาบ้าเวเปลี่ยนนายนายนี่เบาตาจีนี่เบาลูดูจีขมยา ขณะนี้จะมองพิจารณาสิลูกบ้าไปคลิกอ่ะเต้นท่าตาเจียเปลี่ยนลุ่มยากาเลยแต่งในพิจารณาจะไปแต่จีบ้าสิกามยังมองจบไปใส่จีนี่เลย
Palahi Baikali, take down la. The geo Bahududane Patabi Mizia Shiloba. Emma, mean the ga don't say, not the ga. She said Chana Shibi, mean a Babian Chanale. Bahududazra at the Nesai, a dujonga, Puzagabio Barre the G. Kai Suza Mabia, go by Clipo Hududa. Dinny Mu Yama, the Jari, Nigam Yaman, Pilu Bolirio, Balu Cotale. The Giga at the Shesa Chana Shibi Sura. Timala Lu Pio Piova. The Giba si Shushu Shapiatore. Aramatirong, Taminga Dama Mulu Lago, Paclia. Tamino Mango bought the Gie. Tabime Bahududa Ajama, Kenal Jara Bobia. Amaya Sasa, Mingo, Dila, Piozama. Paclia Shenko Lite, General Shenkore. Madi Metaba the Gi. Arashi the Bim Yaman Lu Kore. She the Bim Yamane. The Giba si a Mimanioka Uta Matashi Moni Jaya. General Dole did the Chido Kayapia Mihe Lutu Mian Yente Yavari. Hi, Paikale. Oara Mani Vitamba. The Giba Siga to Kama Goni de Kao Pian Sampia Billy. Kai Mima Lirui. Origin to Pinya Piana Homo Shimia Bangwe. Ara, she the Bim Yaman Mopu Shen Ribin Yaman Lukore. Ingle Ko. Madi Le Mibang no Shen. Ha, she the Binapu. Paikale Nakao Jati ya. The Giba Siga the Gita me Kombang Shimolian Yaga. สะช่างเนตาลีละไพคลีกะคาตะพีพีกงลาเรจนุคาเลทูนีละกาวเมทาพีตะจีวอกเนชูสุรายอติตละวอกเนชูบาเลกว่าบาสการิเลมะติมีไลซัมมามะติมีไลซัมมาไพคลีชินกอเปียนเนจนุเลไพคลีชินิวจีบิยินกอเรนิวดาริซีเดชินินปูพะนะกอวอกเนชูลุคอเรเปียมั่มะตะจีบาสีกะคากงเนียมาเปียนสั่นตวาบิมีมาเนียกอเมซะเปียบิเมเมงจีเปียวนีเรเอริพะนะกอคอรา Walking shoe washing. Walking it on a shoe beas in a shin, my shoe beas in it. Chow no lo. Pikeliga, kakong dwari. Chenole, kakong dwari. The jiba siga, kong bao, hatai ni bari. Jonai yadariga, buji buigang ne joni yadalo, umuni jari. Pikelila no song chisango, toto nore. Kai gai the jiye. Chenoro di bagia, eighty sakari, pioni, a loma pipe, shamses di piko chale me. Anam you, 90 say yoga, game with sibu. Lim you, 80 years I hear me. Be angle a lot of deep yame. No more so in Nabao. 60,000 pick on me, build three tapasi. Pikeliga to see Puke Pudu Damia go Sakashi Gipe, Bongo don't chalai doya. The Gibasi Gabasa Honda Punwari. Geno deep in Pikeleo. See a count of baby da pavi de lo. Attend the Gi Mire. Shadamia got Pikeleo or 2 to 3 Mire. New to Nia Gale Machinpiana novel. The Gi show me, the Gi show me. Hi. Nabiana le mo palm hone. ညို့သူတွေဖြေးပါဖြေးကြပါဟင်ကျမတို့မကြဘူးရှင်အဲ့ဒီဝေါ်ရတာတွေကိုညို့သူများပဲမကြဘူးဆိုလို့တကြီးပါစီလဲတော့တာထွက်ကဟဲ့ကောက်ပိုက်ကလေးမင်းစကားအတိတ်ပဲပြောစမ်းမပြောနိုင်ဟိုမှတွေ့လာထိတ်တော့အဲ့ဒါပြောတာပေါ့ဘဟုတုဒအရေးကြီးတယ်ဆိုတာနေပါအောင်ရှေးတောက်ချင်လိုက်တာပိုက်ကလေးမှမပြောသေးပဲတကြီးပါစီတန်ရှေးတောင်းတောင်းနေသေးရတကြီးမှကျွေးမိတို့လာစွာဟဲ့ရွှေရင်ဒီကောက်ရေးတစ်ခွက်
ဒီလိုပါတကြီးဒီလိုပါဒီလိုပါပောက်ကရာ80ဆိုတာကပောက်ကရာ60ဆယ်ရှောင်း60ဆိုတာကရောင်း60အနာမျိုး90ဆိုတာအနာမျိုး97ပါလေမျိုး80ဆိုတာကလေမျိုး80ရက်စာအလောတတိဆိုတာကလောသုံးဆယ်ပြဒနာပေါင်း60000ဆိုတာပြဒနာပေါင်း1600ဒါပဲပေါ့ဗျာဒါပဲပေါ့လီလာလိုက်စမ်းမှာလီလာလိုက်စမ်းမှာဟိုက်ထူးစမ်းမှာပဲဖိုက်ကလေးရဲ့ တနေ့မှာတော့ကျွန်တော်တပိနဲ့တပည့်ကျော်ပိုက်ကလေးတို့ကအမဲပြထွက်ရင်ပြင်ဆင်နေကြတယ်။ဒီနေ့ညတော့ကျွန်တော်ဓမီကိုမိထိုးပြနေအတုံးချမယ်တပည့်ကြီး။ကောင်းပါလေဆရာတော့။ကျွန်တော်လည်းမျိုးမဝယ်လာတဲ့လက်နှိပ်ဓမီအသက်ကလေးကိုအမဲပြရမှာအတုံးချချင်နေပြီ။အမလေးဒါကြီးကငွေတရာကျော်တော့ပြီးခဲ့ရတယ်။နှမျိုးလိုက်တာရှင်။ပါတိတ်ဆင်ဆိုရင်တထဲလက်လက်မေးရလား။ဒီဓမီကညပဲအမဲဘလောက်ရမယ်မင်းမသ
တညမှာတော့ကျွန်တော်တို့ပြင်တဲ့တပည့်တော်ဖိုက်ကလေးတို့အမဲပြတ်ထွက်ခဲ့ကြရ။ဖိုက်ကလေးကမိထိုးရန်ဆင်းသက်ပြန်ထားတယ်။ကျွန်တော်ကလည်းမဲမဲတထံကိုတိချချိန်ပြီးဖိုက်ကလေးကိုအချက်ပေးလိုက်တော့အားကောင်းလာတဲ့ဓမီယံအောင်မှာတော်ဝတ်ကြီးကိုထင်သာတွေ့ရတယ်။တော်ဝတ်ကြီးကမိထိုးခံတယ်။ထူးဆန်းပါပဲဆရာတို့ရဲ့မှန်သွားတယ်။အသေးဖွဲတွေပါကွာ။ကံရော့မြေဓမီစံသိပြီမဟုတ်လား။တော်ပါပဲ
be. Nya me pya me so tharaw le shin. Ato ait pyo twa a be. A shi ya bo sia to ye. Ma te myin khu khat jwe ye thamin ko
Sajare, a meda meara drunia go nese, san tena nga long chella gongyo. Ama gonet beji dowaji. Lion be a man be geno do shabian toke barore. Bakley, demi madone he agome. Biro miyami doa de bigome. Legunza ma bonjure. Saba king a me windy jibi. Elizabeth Namia, doa miaga nyama la sajare. Hohuma lavi, hoba mimeji. Pigwing gong yado genoga bakilu chepe, me too yantabo. Bakliga de me chambiro colonate. Genole, miyama bola me, doa county gong and nene. Melindi bala. Bakli ma chepe jingo di hamadubu. Chelopia cassa gammy chepe yabene. He bakli too ligwa me. Melemu siado, eh, papilu ligwa. Nilia lindi osa man. Geno jerry lari miendo yare. Lihon sige yare, bien like de peche. Tara short hara. O kukudu bien labi, bimle dowaji. Demiga nilega lene, dowa she yaldom leno, arane dowa ga belida. He kukudu, jama nilea kukudu do e nido, deke akoma solo tobi piam yam piante tara. Ara kukudu biamate la pulalo. Hai, dini gamma gamala, mavare pikele, mavare. Pray them yan she, now you de malej maria chenegani, salangam yasa go desabidama piapare, akunum yo abinasene dole chisum yaji tamare she.